ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့အတွက်နိုင်စင်သတင်းလေးကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးစင်းတဲ့သတင်းလေးကတော့တကုံမျိုးသစ်၄မျိုးနဲ့မှာအိမ်ဆန်းမြေအယောင်းဝယ်တွက်တဲ့ဆိုတဲ့သတင်းပြင်းဦးတွေမှာမီးပုံးပြန်တဲ့အပင်မျိုးစေ့တွေကျဲချစိုက်ပျိုးမယ်ဆိုတဲ့သတင်းအစရှိရဲ့နိုင်စင်သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဦးဆောင်သတင်းတစ်ပုဒ်အနေနဲ့တကုံမျိုးသစ်၄မျိုးနဲ့မှာအိမ်ဆန်းမြေအယောင်းဝယ်တွက်တဲ့ဆိုတဲ့သတင်းမှာရန်ကုန်တိုင်းဒေသကြီးတကုံမျိုးသစ်၄မျိုးနဲ့မှာအိမ်ချမ်းမြေအယောင်းဝယ်မြန်ဆန်တွက်လက်နေကြောင်းမေလ28ရက်နေ့မနက်8:00ကတာဝင်မြို့နယ်အရှိန်မြင်းပြိုင်ကွင်းလန်း Sky Star Hotel မှာကျင်းပတဲ့ဖူလာမင်းအိမ်ချမ်းမြေနဲ့စောင့်လွေကုမ္ပဏီ Limited ရုံးခန်းသစ်ဖွဲ့ပွဲမှာမန်နေဂျင်းဒါရိုက်တာဦးဝနာစိုးကပြောကြားပါရယ်ရှင်းလင်းမြို့နယ်မှာကျက်သိန်းထောင်ခန်းဝင်းကျင်မြေကွက်နဲ့လုံချင်းနေအယောင်းဝယ်ဖြစ်ထွန်းနေကြောင်းသတင်းရရှိပါရရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့ပြင်းဦးတွေမှာမီးပုံးပြန်တဲ့အပင်မျိုးစေ့တွေကျဲချစိုက်ပျိုးမယ်ဆိုတဲ့သတင်းမှာမန္တလေးတိုင်းဒေသကြီးပြင်းဦးတွေမြို့နယ်မှာမိုးရွာသည့်တစ်ပင်စိုက်ပျိုးမှုအဖြစ်မျိုးစေ့မြေဆွေးလုံးနဲ့မျိုးစေ့အလုတ်စေ့စုစုပေါင်း2,000နီးပါးကိုမီးပုံးပြန်3လုံးနဲ့ကျဲချစိုက်ပျိုးဖို့စီစဉ်ထားကြောင်းပြင်းဦးတွေမြို့ခန့်တဘာဝပဝင်စဉ်ချင်းညံတို့သူ Green Challenge Association အဖွဲ့ထံကနေသိရပါတယ်ရှင်းလုံငန်းကိုဇူလိုင်၂ရက်ကနေစတင်မှာအထိဆောင်ရွက်ဖို့ရထားပြီးတော့ပြင်ဦးလေမြို့နယ်အတွင်းမှာရှိတဲ့စကိုးမိုင်မိသက်ခွေဖျားမန္တလေးပြင်ဦးလေလမ်းပေါ်မှာရှိတဲ့ပေပင်ကျေးရွာအုပ်စုတန်တောင်ကျေးရွာပြင်းစရဲရွာလမ်းတာစီတောင်စင်ဖြူအင်းကျေးရွာပန်းဦးတောင်ကျေးရွာအုပ်စုလင်းမြင့်နာဖျားဝင်းနဲ့ရက်ွက်ကြီးစေဘူးတို့မှကျဲချစိုက်ပျိုးတာမှာဖြစ်ပါတယ်မီးပုံးပြန်တလုံးချင်းစီကနေမျိုးစစ်မြေဆွေးလုံးတထောင်ခွဲဝင်းကျင်နဲ့မျိုးစစ်အလုတ်စစ်၅ထောင်ဝင်းကျင်ကျဲချပြီးမှဖြစ်ပြီးတော့လေးခွက်ရည်နဲ့ပြည့်ရည်နဲ့စိုက်ပျိုးဖို့အစီအစဉ်ထားဆောင်သိရပါတယ်။ဒါကြောင့်တဘာဝကိုချစ်ခင်ညံ့တို့တွေအနေနဲ့ရှင်းလုံငန်းအတွက်တစ်ပင်တီးပင်စားပင်အရေးရပင်ပန်းပင်မျိုးစုံပျိုးပင်နဲ့မျိုးစစ်တွေကိုကူညီပံ့ပိုးလှူဒါန်းနိုင်ပြီးတော့မျိုးစစ်မြေဆွေးလုံးတွေလုံးဖို့အတွက်လည်းကူညီပေးနိုင်ကြောင်းသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ထိုင်းနိုင်ငံမှာ MOU စနစ်နဲ့လုံသားခေါ်ယူရမှာကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေကလုံသားတွေကိုခေါ်ယူတော့မှာမဟုတ်ပဲမြန်မာလုံသားတွေကိုသာတည်တက်ခေါ်ယူမယ်ဆိုတဲ့သတင်းမှာထိုင်းနိုင်ငံမှာ MOU စနစ်နဲ့လုံသားခေါ်ယူရမှာကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေကလုံသားတွေကိုခေါ်ယူတော့မှာမဟုတ်ပဲမြန်မာလုံသားတွေကိုသာတည်တက်ခေါ်ယူတော့မှာဖြစ်ကြောင်းထိုင်းအလုံသမားစီမံခန့်ခွဲရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်အဆိုပါထုတ်ပြန်ချက်မှာကမ္ဘောဒီးယားနဲ့လာအိုနိုင်ငံတွေကလုံသားခေါ်ယူမှုဆိုင်ရာအလို့ခေါ်စာဒီမန်တွေကိုလာမယ့်ဇွန်လတရနေ့ကစတင်ပြီးတော့လက်ခံတော့မှာမဟုတ်ကြောင်းနဲ့မြန်မာလုံသားခေါ်ယူမှုဆိုင်ရာအလို့ခေါ်စာဒီမန်တွေကိုရခိုင်အတိုင်းခေါ်ယူခွင့်ပြုထားတယ်လို့ဖော်ပြထားပါတယ်ထို့သောထိုင်းနိုင်ငံကကမ္ဘောဒီးယားလုံသားတွေနဲ့လာအိုလုံသားတွေကို MOU စနစ်နဲ့ခေါ်ယူခြင်းမပြုတော့ရင်အဆိုပါလုံသားတွေလုံခြုံခဲ့တဲ့ခရိုင်တွေမှာမြန်မာရွှေပြောင်းလူသားတွေကိုခေါ်ယူအစားထုတ်အသုံးပြုခွင့်ရှိပါတယ်ပြီးခဲ့တဲ့2022ခုနှစ်မေလ10ရက်နေ့ကစတင်ပြီးတော့ထိုင်းနိုင်ငံကို MOU စနစ်နဲ့ပြည်ဝင်မှာရှိတဲ့ပြည်ပအလုပ်ကိုင်အကျိုးဆောင်အေဂျင်စီရဲ့စေလုံးမှုနဲ့2023ခုနှစ်မေလအထိလုံသားတသိန်းကျော်ဝင်ကျင်ခန့်ရှိပြီးတော့ MOU မြန်မာအလုပ်သမားများစွာလုပ်ငန်းခွင်အတွင်းအလုပ်သမားအခွင့်အရေးအပြည့်အဝမရရှိဘဲနဲ့ချိုးဖောက်ခံနေရတယ်လို့သတင်းရရှိပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်ကတော့ဘာဘီချစ်သူနဲ့ဘာဘီမုန်းသူအားလုံးအတွက်ယုံတင်တော့မဲ့ဘာဘီရုပ်ရှင်ဆိုတဲ့သတင်းပါရှင်မကြာသေးခင်ကပဲ Owana Bro Studio ဟာဘာဘီရုပ်ရှင်ရဲ့ထရိလာအသစ်ကိုထုတ်ပေးလိုက်ပါတယ်ဒီရုပ်ရှင်ထဲမှာတော့ Ryan Gosling နဲ့ Margot Robbie ကိုအဓိကပါဝင်သရုပ်ဆောင်ထားပြီးတော့ Director Greta Gerwig ကအိုက်ကူထားပါတယ်ဒီရုပ်ရှင်ကတော့တာမန်ဘာဘီဇာတ်လမ်းတွေလိုမဟုတ်ဘဲနဲ့တမူထူးခြားတဲ့ပုံစံနဲ့မြင်တွေ့ရမှာဖြစ်ပါတယ်။ဒီထွေလာရဲမှာတော့ဒီရုပ်ရှင်ကတာမန်ဘာဘီဇာတ်လမ်းမျိုးမဟုတ်ဘူးဆိုတာကိုတွေ့လိုက်ရပါတယ်။အစားအုံးကတော့ Margot Robbie ရဲ့ဘာဘီဟာအယားယားပြည့်ပြည့်စုံနေပြီးတော့အိမ်မက်ဆန်တဲ့ဘာဘီလမ်းမှာနေထိုင်နေပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာတော့ Margot Robbie ရဲ့ဘာဘီကတဖြည်းဖြည်းနဲ့ဘာဘီမဆန်တော့ဘဲနဲ့တာမန်လူတစ်ယောက်လိုဖြစ်လာပါတယ်။ထားရမယ်သူမကအမှန်တရားကိုရှာဖွေဖို့တကယ်ကဘာစီကိုထွက်လာခဲ့ပြီးတော့ကံကလည်းသူမနဲ့အတူလိုက်ပါလာခဲ့ပါတယ်။အဲဒီနောက်မှာတော့သူမနဲ့ကံတို့ကတကယ်ကဘာမှခက်ခဲရညာစွာနဲ့ကြုံတွေ့နေကြပါတယ်။အဲဒီနောက်မှာတော့
အရုပ်ကုမ္ပဏီတစ်ခုရဲ့ CEO ကသူတို့နှစ်ယောက်ကိုထိန်းချုပ်ဖို့စူးစမ်းနေရကိုလည်းတွေ့ရခဲ့ပါတယ်။လောလောဆယ်မှာတော့ဘာဘီလန်ကဘယ်လိုနေရာလဲဆိုတာကိုတိကျမသိရသေးပေမဲ့တိကျတစ်ခုကတော့ဘာဘီလန်ကန်တဲ့ဘာဘီတွေကိုလူတွေကတနည်းနည်းနဲ့ဖန်တီးထားတယ်ဆိုတာပဲဖြစ်ပါတယ်။ဒါကြောင့်မဲ့မာဂော့ရော်ဘီရဲ့ဘာဘီနဲ့ရိုင်ယန်ဂူစလင်ရဲ့ကန်ကအယုတ်တွေပဲဖြစ်နေမလား။ဒါမှမဟုတ်ဘာတွေဖြစ်နေမလဲဆိုတာကိုတော့ဒီယုတ်ရှင်ထွက်လာမှာပဲသိရမှာပါ။ဒီရုပ်ရှင်ကိုတော့လာမယ့်ဇူလိုင်လ28ရက်နေ့မှာရုံတင်ပြသတော့မှာဖြစ်ပါရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။